ก็ต้องรู้แต่ကောင်းမယ်နော်ခုဆိုရင်ဒီနေ့ယူပါထလားမှရှယ်ကမကစစ်စီမတို့စားကျင်တယ်ဝယ်ပြီးအပီပင်ထစားမှဖြစ်ပါတယ်ယူကတော့တသားအာလူရဲ့ပဲကြတဲ့ဟင်းယူလေးချက်ပါပဲဒီကတော့ဒါငပိတောင်းရဲ့ပစွန်ကျင်တော့ကဲကစုံရဲ့ကြော်ရဲ့ဒီတို့ဒါစချက်တော်မှာဖြစ်ပါတယ်ပေါ့နော်ဆိုတော့ပြည်သက်ကြီးကလည်းဒီတို့ဘယ်လိုအရသာရှိဆိုတာဘယ်လိုစားမလဲဆိုတော့ပြည်သက်ကြီးကဒီနေ့လည်းလိုက်ပါကြည့်ပြီးကြည့်ရှုပေးပါအောင်ရှင်ဒီစစ်မီးနဲ့မိသွေးမီးနဲ့ဆိုတော့မိသွေးမီးကပို့ပြီးတော့မှဟင်းချက်ရင်ပို့ပြီးရတာရှိတယ်လို့ခံစားရတယ်ဒါတော့ရုပ်အမြင်ပေါ့နော်အခုကတက်တော်ရတယ်မှုန်းနေပြီပေါ့နော်ပြီးတော့မှမြုပ်သီးအစိမ်းအနက်တွေကလည်းပျောက်နေပြီအဲဆိုတော့ဒီစက်သားတွေရောပြီးတော့မှအသားအချို့မုတ်တွေစားရရောပြီးတော့မှအရသာနှက်ထားတဲ့စက်သားကိုထည့်တယ်ပေါ့နော်ရေထက်ွားဆိုတော့ဆလောင်းမုန်းလည်းအောင်တော့မှာနော်သူကစက်သားကဘာမှစက်သားဝယ်တာဆိုတော့နည်းနည်းတော့မာတယ်ကိုကရေဒီတရီခန်းသွားပြီဆိုရင်တော့နောက်ရေတရီတော့ထပ်ပြီးတော့ထည့်ရမယ်ထင်တယ်နည်းနည်းမာဘူးပေါ့နော်ပြီးကြရင်တော့အာလူးထည့်မယ်စက်သားကလည်းစက်ခံနေပြီဆိုတော့ယူအာလူးလေးထည့်ပါမယ်အခုကစက်သားကလည်းနူးမှုလိုသေးတယ်ပြီးတော့အာလူးကလည်းနူးမှုလိုသေးတယ်ဆိုတော့ရေနည်းနည်းထည့်ပါမယ်ရေနည်းနည်းထည့်ပြီးသွားပြီဆိုရင်တော့အုပ်ထားလိုက်ပါပေါ့နော်စက်သားအနံ့လေးကလည်းမှုေးနေရပဲစားလို့လည်းရပြီကြက်လည်းကြက်သွားပြီဆိုတော့စက်သားကချလိုက်တော့မယ်အပင်းခတ်ချင်တယ်ပေါ့နော်အပင်းခတ်ချင်တယ်ဆိုတော့ဒီတက်မယ်ပေါ့စီမင်းနဲ့ထည့်မယ်စီဦးပါအောင်ကိုရအဲ့ဒီမူးလေးကြောင်တက်မယ်တော့မှတက်တယ်တော့ပြီးတော့မှတက်တယ်တလားလေးပေါ့ညာလို့ဟိုဟင်းလေးလည်းစူးနေပြီဆိုတော့ကြာစံလေးထပ်လိုက်ပါမယ်ကြာစံလေးထည့်ဝိုင်းဆိုတော့ကြာစံကတော့ကြက်တာတော့မြင်တယ်ပေါ့နော်ပြီးကြရင်ရေလေးနဲ့ထည့်မယ်ပြီးကြပြီဆိုရင်တော့ရတာရှိတဲ့ဟင်းလေးတစ်ခွက်ဖြစ်တယ်ပေါ့နော်အခုဆိုရင်တော့ပဲကြာစံမှုန့်လေးရပြီပေါ့နော်ကိုကတော့ကစုံရကြောင်မဖြစ်ပါတယ်ဒီစီးနေမယ်နော်စီးနေထည့်လိုက်မယ်ဒီတွက်တာလေခုနကဒီနေ့လေးပေါ့နော်တက်တုံမျိုးရှိရတယ်ထည့်နားတော့ဂျင်းတို့ဘာလို့ထည့်တာမွေးရတော့ညထည့်လိုက်မယ်နော်ဒီမှာကစုံရထည့်လို့ကစုံရကြော်ရင်းနဲ့ရေတော့ထည့်ရတယ်နော်စားထည့်မယ်ချိုးမထည့်ပဲနဲ့တက်သားမထည့်နေတာဒီကချိုးမတော့အဲ့ဒါထည့်ကြရတာအဲ့ကစုံကလည်းဒီလိုအစီးဒီများဝယ်လာတော့လေကစုံကဒီအိုးနဲ့လုပ်လိုက်တာအိမ်မှာရှိတဲ့ဒဲဝိုးလောက်နဲ့လည်းဆင်ခုဆိုရင်တော့ဒါလေးကြော်ရိုက်ကစုံလေးရပြီပေါ့နော်ကစုံကိုထည့်မယ်ကစုံကတော့ဒီကတော့
သူများဘယ်လိုကြောက်လဲတော့မသိဘူးဒီကတော့စီလေးများများအနေနဲ့ဒါစားရတာချိန်တယ်ကစုံကကြောဟိုချက်တုံပြူလို့ပါတော့လေထောင်းတာမထည့်ဘူးကိုထည့်တာမွေးအရေးလေးနဲ့ပေါ့နော်ရှယ်ပဲကစုံရွက်ကြောဝေးနေအခုဒီရတာထမင်းစားရတဲ့မှာအတုပ်တစ်ပွဲပါအောင်ပေါ့နော်ငါချင်းတုပ်ကိုချင်းချင်းစလေးတုံမယ်ဒီမှာငါချင်းနေကိုနှီးရတယ်ချက်သွန်နေပြီးရှောက်ရပေါ့နော်ရှောက်ကတော့မပါမပြည့်ပြီးတော့ငရုတ်သီးဒါအစိမ်းပေါ့နော်ပြီးငရုတ်သီးအမုံလေးထည့်မယ်ဆိုတော့ဒီလုံးစီစားထည့်ပါမယ်ပြီးတော့ငရုတ်သီးမကတော့ဒီလိုပဲများများလေးပေါ့နော်ဆက်လေးစားမယ်ဆိုလို့ရှိရင်ဒါကငရုတ်သီးစိမ်းရဲ့ချက်သွန်ပြူရဲ့ဒါငရုတ်သီးစိမ်းကနီးထားရလည်းရှိရတောင်းလိုက်ဒီမှာထပ်ထည့်ရပါတော့ဒီညချက်သွန်ပြူကတော့ဒါနှစ်တောင်းရဲ့ပြီးတော့ဒီမှာပစုံကြောက်ရဲ့ကြောက်များများလေးပေါ့နော်ထောင်းပါမယ်ဒီမှာချက်သွန်ပြူရဲ့ငရုတ်သီးစိမ်းရဲ့ပစုံကြောက်တယ်ပေါ့နော်ဒါကိုမညက်တဲ့ညက်လေးထောင်းတယ်တချို့ကြောက်လည်းညက်အောင်ထောင်းတယ်မညက်တဲ့ညက်ထောင်းတာပို့ပြီးဆောက်လို့ကောင်းတယ်ပြီးတော့ဒီတို့ငပိပေါ့နော်ဒီငပိကတော့ဒီတိုင်းကိုစားစံတာပမာဏပေါ့ဒီတော့စားချင်တော့နောက်ထည့်လိုက်မယ်ငပိကိုတေချာဖုတ်ထားပြီးတော့ပေါ့နော်ထောင်းတာပေါ့သူကြောက်ကလို့အကြီးကြီးဝယ်ကြမလို့သူအသေးလေးတွေလေအားလေးဈေးမှာရောင်းတာမျိုးတချို့သူတွေကကြတော့နည်းနည်းမင်းမြင့်မထည့်ဘူးတရားတော့နည်းနည်းမင်းမြင့်ထည့်နည်းနည်းမင်းမြင့်နဲ့နည်းနည်းမင်းအယိုးနဲ့ထည့်ပုံမွေးတယ်ထုံးထည့်တယ်နောက်ဆုံးကိုတံမြာသေးနောက်ဆုံးဘက်ကိုတံမြာသေးညှစ်ပါမယ်တံမြာသေးကတော့အစိတ်လေးစိတ်ထားပါနော်ကဲအခုဆိုလို့ရှိရင်ဒီလိုချက်တာရင်းနေရပြီပေါ့နော်ဒါတော့မယူချက်တာရဲ့ချက်သားရဲ့အာလူရယ်နော်ဒါတော့မယူချက်တာပေးတင်းကိုကခဏချက်နေကြဆိုပေမဲ့စနွေးမုတ်ထဲကိုမေ့သွားရပေါ့နော်စနမုတ်တဲ့ကိုသွားမိတ်သွားရပြီးတော့တေးရလဲမာရင်ဟန်းစားချင်စောနဲ့ငချင်လို့ပဲပြောနေတာပေါ့နော်အမှန်ပြောတာပစုံချင်းလေးဒါဒီလောက်ထားပစုံချင်းရဲ့ပြီးတော့ဒီအရွက်ကြော်ရဲ့ဒီငပိတောင်ချင်းငံဇက်ကဲပြီးတော့ဒီကပူစီနေလေးနဲ့ဒါတို့မှဖြစ်ပါလေဆိုတော့အမရဲ့ပဲဟင်းလေးကနော်နည်းနည်းလေးတော့အလေးတက်လေးမအောင်အလေးတက်လေးဖြစ်မှုလေဒါစပြီးစားရပါမယ်ကောင်းတယ်ကိုယ့်ရဲ့တိုင်းကိုစိုက်မလေးဒီတော့သူ့ရဲ့အနည်းရတာကိုမြင်ကြပါဆိုတော့သူ့ရဲ့စက်သားကိုအရန်ကောင်းကောင်းပြောတာတော့လေဒီရဲ့ပစုံတော့ထည့်လိုက်ပြီပေါ့နော်အေးရန်ကောင်းဆုံးပဲရတာမျိုးရှိတယ်ဆိုတော့ရှိတယ်对的。ဖြစ်ပြီဒီရဲ့ပစုံလုံးမှာရှာလည်းပြီးတော့စောင်းဖို့ပါပါလေဟုတ်ဒီလိုရောလက်နဲ့ပဲစားပြရအောင်နော်ငါအဲ့တော့မွေးတော့နောက်ကိုတော့တေးချတက်တက်ချင်းတော့ဆေးထားပါတယ်ပတ်ပြန်နဲ့တေးချဆေးထားပါတယ်မသိမဘယ်လိုလဲမမကြောင့်ငါချင်းဝယ်တော့လိုက်တော့ငါချင်းမဖက်စားတာထွက်တယ်ဟုတ်တော့တော့တကယ်ကောင်းတယ်နော်ဒီကခင်ဗျပြီလုံးဝစက်သားနဲ့အားလို့လေညချင်မြရေရောပြီးတော့အရာကောင်းရမ်းနင်းနဲ့နော်အားရကြည့်တွေ့
ဒါလေးနော် ကိုကျော်ရတဲ့တောင်းမှဖြစ်တာ မတတ်တာအောင် ဟုတ်ပါဘူး ရပါအမေကောင်းနေပြီ ကိုစင်းကအစိတ်တော့ပြီနော်ဒီတော့စီပါတောက်လို့ရှိရင်ပူစင်တဲ့တော့ရန်ကောင်းနေနော်တော်တော်ကောင်းတယ်ပူစကောင်းတယ်အဲ့လိုချက်စားကြည့်ကြပါပြီးတော့လေ အတော့ဆက်လေးတမိရနော် ရှင်းတယ်မန်ဝါနော် อืม တက်သားရဲ့ရန်ကောင်းကောင်းတော့ အားလုံးကလေအရင်ကတော့အိမ်ရပဲ တဲဆုံးပြော အရင်ကလည်းခုနကပြောတော့ပဲလေတသားလူပြီး တ တော့ ခုလေအဲ ဘယ်သူကြီး တဲ့ငါပြီလားရန်ကြိုက် လူကြီးအကြိုက်တော့ကျမတသားလူပါ ဟုတ်တယ်ဒုတိယကျရင်တက်သားလူတတိယကျရင်ကျွန်တော်တို့ပစုံကျင်တော့ကဲအခုဆိုရင်တော့ဒီနေ့ယူပါဒီလိုစားကျင်တဲ့အားကိုအိမ်မှာတေးသေးချာလေးချက်စားပြီးတော့လုံးဝဘိုက်လည်းပြည့်သွားပြီပေါ့နော်ဒီတော့နှစ်ဘက်ကတော့အပြည့်ဘဝချိတ်ထားတယ် တပတ်ကအပြည့်ပါဒီထည့်ပေးလိုက်တာပေါ့နော်တော့တပတ်ကအမောက်အပြည့်ထည့်ပေးထားပါတယ် ဒီထဲမှာအကြိုက်ဆုံးရင်ယူရပါဖြစ် ဒီရဲ့ပစုံချင်းတော့အကြိုက်ဆုံးပဲ ဒီကတော့ဒီရဲ့ငပိတောင်းအကြိုက်ဆုံးလားဒုတိယအကြိုက်ဆုံးလားဒီတို့ ကျသားလူပါ အရင်ကောင်းတယ်နော်ဒါတော်တော်လေးဒါစားလို့ဘိုက်ကြီးသွားပါပြီဆိုတော့ဒီလိုဗီဒီယိုလေးတွေကိုအဆုံးထိကြည့်ပေးတဲ့ကျေးဇူးများတင်ပါတယ်ဒီလိုဒါနောက်ထပ်လာမဲ့ food review တွေအများကြီးရှိရပါတော့ food blog တွေအများကြီးရှိရဆိုတော့အဲ့ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့စောင့်ကြည့်ပေးပါအောင် ပြီးတော့ The Hub မြန်မာရဲ့ social media platform တွေကိုလည်း like အောင် follow လုပ်ဖို့မမေ့နဲ့နော် အဲ့ဒါနောက်ဗီဒီယိုမှာပြန်တွေ့ပါအောင်နော် အဲ့တော့ကျေးဇူးတင်ပါတယ်တတား